အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ Kiss Education မြန်မာ Facebook Page ရဲ့ Admin ဖြစ်ပါတယ်ကျွန်တော်နာမည်ကတော့ခင်မအုပ်ဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ဒီ Kiss Education မြန်မာ Facebook Page နဲ့ YouTube Channel ကနေပြီးတော့ကျွန်တော်တို့ဒီအင်္ဂလိပ်စာနဲ့ပတ်သက်တဲ့ပေါ့နော်ကျောင်းပင်ကန်းစာအင်္ဂလိပ်စာနဲ့ပတ်သက်တဲ့ကျောင်းပင်ကန်းစာတွေကိုတက်နိုင်တဲ့လောက်ပေါ့နော်ကျွန်တော် sharing လုပ်ပေးသွားမှာဖြစ်တဲ့အတွက်ပေါ့နော်ဒီ Kiss Education မြန်မာ Facebook Page နဲ့ကျွန်တော်ရဲ့ YouTube Channel လေးကိုပေါ့နော် follow လုပ်ထားပေးဖို့ကိုကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာ